ဒီနေ့ဖတ်ပြမှာရောဆရာမောင်တာချုံရင်တမီးဖတ်ဖို့နှလုံးသားရှုမြော်ခင်များဆောင်မှာဆောင်းမလေးတွေပဲဖြစ်ပါရဲ့ရှင်။ကဲနော်ကြီးဆောင်မှာအတူတူကုခတ်နေတယ်မြစ်တာခေယူနာများ။တမီးရဲ့အချိန်ကတော့၄-၆နှစ်လောက်တောင်မှရှိသွားလောက်ပြီဖြစ်ပါရဲ့။ကဲနော်ကြီးဆောင်မှာရှိတဲ့ရန်ကုန်မြို့ရဲ့အထင်ကြီးဟိုတယ်ကြီးတစ်ခုထဲမှာဖေဖေရောက်လို့ပေါ့။ ပြပြမိတ်ဆွေတယောက်ကစားတောက်ဆိုင်တဆိုင်ရှိရာစီမတော်မီရင်းနေကူးချင်တဲ့အတွက်ခဏလောက်လိုက်ခဲ့ပေးပါလို့တောင်းဆိုရာနဲ့ပြပြရလိုက်သွားပြစ်ခဲ့တာပါ။အဲ့ဒီဟိုတယ်ကြီးရဲ့မျက်နှာစာမှာရေးရေတပွန်းပွန်းကြပြီးစိတ်အေးနေတဲ့ရေကူးခံရဲ့ဘေးမျက်ခင်းစိမ့်စိမ့်ပေါ်မှာစာအုပ်ထုတ်ရင်းပြပြမိတ်ဆွေတက်ခင်းထားတဲ့ဝီစကီတစ်ခွက်ရဲ့နဲ့စောင့်စားနေရသူပြပြပဲပေါ့။ကန်တော်
တွေလူတွေရေကူးနေလိုက်ကြတာအဲ့ဒီတော့အစိုးရဆိုင်တီဆိုင်ကိုတော့ပြပြလှမ်းတွေ့လိုက်ပါသေးရဲ့ဆိုင်တီဆိုင်တို့ပြပြမိတ်ဆွေတို့ကတော့ဒီရေကူးကန်မှာမန်ပါဝင်ထားကြတဲ့သူတွေပေါ့အဲ့ဒီမှာရေကူးကန်ရှုခင်းကိုငေးနေရင်ပြပြသတိထားမိတာကနိုင်ငံခြားသားဇနီးမောင်နှံနှစ်ယောက်နဲ့ခလေး၁၄၅ယောက်သမီးရဲ့နိုင်ငံခြားသားနှစ်ယောက်ကအနောက်ကဘာကျန်းကမို့ထင်ပါရဲ့ထွားထွားချင်းချင်းနဲ့ဖြူဖြူပွေးပွေးကြီးတွေပြပေတို့စီရန်ကလေးတွေကတော့အကုန်လုံးလိုလိုညူညူနဲ့ညင်ညစ်ကလေးတွေကြီးပဲအရွယ်ကလည်းအစုံ၄၅၆တန်း9တန်းအရွယ်တွေပေါ့အဲ့ဒီကလေးတွေကိုနိုင်ငံခြားသားဇနီးမောင်နှံကရေထဲမှာကစားခိုင်းပြီးတော့ရေကူးတင်ပေးနေတာကိုအကုန်လုံးပျော်ရွှင်မြူးတူးနေလိုက်ကြတာဒါနဲ့တစ်ချိန်မှာကလေးတယောက်ကိုရေကူးမှန်အဆက်ကိုရောက်လာတော့ပြပေကစကားစာဆက်ကြည့်မိတယ်လေဘသူတွေလဲဘယ်ကလဲစတာတွေပေါ်သမီးရဲ့သူ့အဖြေမှာဖြဖင်းအံ့ဩလိုက်ရတာဟုတ်ပါနဲ့ဒီနိုင်ငံသားသားဇနီးမောင်နှံကအနောက်ကဘာကပါပဲတနှစ်ကိုတစ်ခေါက်မြန်မာနိုင်ငံကိုရောက်ရောက်လာလေတဲ့မော်ဘီနာကမိမမဲ့ကလေးတွေကိုစောက်ရှောက်ထားရမြန်မာဘုန်းတော်ကြီးအကြောင်းနဲ့ကိုရောက်ရောက်လာပြီးအလှူဒါနပြုတ်တက်ကြလေတဲ့ပြီးရင်ကလေးစနေ၅ယောက်ကိုသူတို့နဲ့အတူအစင်းမြင့်ဟိုတယ်ကြီးတွေရှိရာစီခေါ်သွားဒီပတ်စရဲသူတို့နဲ့အတူနေအတူစားပြီးရှောက်လေကြအခုလိုရေကူးကြတယ်တဲ့သမီးရဲ့နောက်နှစ်ကြတော့နောက်15ယောက်ပုံတယောက်ချင်းစီကိုစိတ်ရှည်လက်ရှည်ရေကူးတင်ပေးနေလိုက်ကြတာပြီးတော့သူတို့မျက်လုံးတွေထဲမှာကကိုချင်းစာတရားတွေနဲ့သူတို့ရဲ့ဟန်ပန်တွေကလည်းအချင်းနာတရားတွေနဲ့မိမမဲ့လို့မြစ်တာငတ်နေတဲ့ကလေးတွေကိုသူတို့လာရောက်ကူညီပေးဖို့ကရော့ပစံရော့ဝစ်စရာကျော်စားစရာဆိုတဲ့ပုံစံမျိုးမဟုတ်ဘူးနော်အတူနေမယ်အတူစားမယ်အတူတူကစားမယ်အတူတူသွားမယ်လာမယ်ဆိုတဲ့အကူအညီမျိုးအဲ့ဒီနေ့ကပြပြစိတ်ထင်းကြည်လင်ချမ်းမြေ့လိုက်ရတာအကြသေးငယ်လာပိုင်းတွေတုန်းကပဲပေါ့မြမအစိုးရကြီးတွန်တေးသိမ့်နေရဲ့ဇာတိမြေတွန်တေးမျိုးကလေးကိုပြပြတို့တွေရောက်သွားကြသေးတယ်အဲ့ဒီမှာပရဟိတဘုန်းတော်ကြီးကျောင်းလေးတစ်ကျောင်းရှိတယ်လေကိုကိုရမယ့်ကလေးတွေကိုစောက်ရှောက်ထားတဲ့ကျောင်းကလေးပေါ့အဲ့ဒီမှာစာပေနယ်ကပြပြမိတ်ဆွေဇနီးမောင်နှံတို့ကအလှူသွားလို့ကြတာဆိုပါတော့သူတို့ကမနှက်စာထမင်းဟင်းနဲ့ဧကန်သူတို့နဲ့အတူပါလာတဲ့မိတ်ဆွေတွေကဝိုင်းဝန်းဒါနပြုဆိုပါတော့သမီးရင်ဒီလူမှာပြပြရဲ့အကြိုက်ဆုံးမြင်ကွင်းကတော့မနှက်စာစားတဲ့မြင်ကွင်းပေါ့ညုံွန်ကျိုးကြီးနေတဲ့ကလေးတွေနဲ့အတူရန်ကုန်ကဒါနရှင်တွေကရောနောစားတောက်နေကြတဲ့မြင်ကွင်းလေးဒီဟင်ဒီထမင်းနဲ့ဒီစပွဲကုန်နေမှာအတူတူဆိုတဲ့စိတ်ထားဟိုးတလုံးကလည်းရွှေပြည်သားဘက်ကပရဟိတသီလရှင်ကျောင်းကလေးမှာဒီအတိုင်းပဲသမီးရဲ့တက်တက်လို့ထမင်းဝိုင်းပေါ့ကလေးတွေနဲ့အလှရှင်တွေနဲ့ရုံးနှောစားတောင်းနေကြတာပါပဲဂိယူနာပေးသူနဲ့ယူသူချားမှာမကွဲပြားဘူးနော်တသားတည်းဒါဟာအားငယ်သူတွေအကောင်းဆုံးစီးပွဲပေါ့သမီးရဲ့ဖြဖေကတော့လူကိုယ်နိုင်သွားလို့ရပါနဲ့မင်္ဂလာဆောင်ကိုလက်ဖွဲ့လှမ်းပြလိုက်တာမျိုးနာရီးကိုပုံွေလှမ်းပို့လိုက်တာမျိုးကိုတိတ်ပြီးသဘောမကျခြင်းမိဘူးမိဘအနားမှာအတူကပ်ပြည့်စုံပေးတာနဲ့လူတဲ့ပစ္စည်းဝယ်ပေးပြီးပြန်သွားတာအရသာချင်းကွာခြားမယ်ထင်ပါရဲ့လေကြည်စမ်းကန်တော်ကြီးဆောင်ကရေကူးခန်းထဲမှာတဘုံဘုံတဝုံဝုံနဲ့ကူးခက်ပျော်ရွှင်နေလိုက်ကြတာပြီးရင်သူတို့တွေဟိုအစီအမြင်ဟိုတယ်ကြီးပေါ်ကိုတက်သွားကြအောင်မှာပဲပေါ့
ပေပေရောအနာကပ်ဖို့နည်းနည်းခက်တဲ့နှုံနာနဲ့ဟိုတယ်ကြီးပါသမီးရဲ့ဒီမှာသူတို့တွေအတူအိတ်အတူစားခဏလာတဲ့ခေါ်ကြလေတဲ့ခရုဏတရားဆိုတာနီးစက်လေးလေးရုံလုံးပေါ်လာလေးလေးပဲမဟုတ်ပါလားသမီးရဲ့ ဖြတ်သွားဖြတ်လာရှောက်နိုင်ကြစီဖို့သမီးရေလုပ်ငန်းတစ်ပါးဝါချင်းနှိမ့်ဆက်မှုရှိလို့လားမသိဘူးရုပ်ရှင်တို့ဗီဒီယိုတို့ဘက်ကလူတချို့နဲ့ဖဖေနဲ့အကျွမ်းတဝင်ရှိတယ်သမီးရေအထူးသဖြင့်ကဒါရိုက်တာတွေပေါ့ဒါရိုက်တာမောင်ဝနာတို့ကိုသူ့မောင်တို့ညီကိုတွေပြီးတော့ဒါရိုက်တာကြီးစိုးထွန်းနောက်တော့ဒါရိုက်တာမင်းထင်ကိုကိုကြီးဒါရိုက်တာချိုတူးစုံအများကြီးပေါ့ ပေပေမေဆွေတွေထဲမှာဇညုံသမားတွေကလည်းအများသာပေါ့။ကြံမိုးဇညုံရေးတဲ့ကိုအောင်စိုးဦး။နောက်မြင့်ဦးမြင့်၊မြမြင့်မိုး၊ရမုံ၊ကိုနေဝင်းမြင့်တော်တော်များတယ်သမီးရဲ့။နောက်မင်းခိုင်စိုးဆန်ဆိုတာကလည်းဖဖေနဲ့ညီကိုလိုခင်တဲ့ဒါရိုက်တာဇညုံစရာတယောက်ပဲပေါ့။တခါတခါသူတို့တွေကရိုက်ခွင့်ရှိရကိုဖဖေကိုခေါ်တတ်ကြတယ်။ဘာမှမဟုတ်ပါဘူးသမီးရဲ့။ ပြင်းလို့တဲ့ဖေဖေပိုင်စကားပြောပေါ်ရလို့တဲ့ဒါနဲ့အစဉ်အသင့်နဲ့အခါတွေမှာတစ်ခါစနှစ်ခါစဆိုသလုံးဖေဖေလည်းလိုက်လိုက်သွားခဲ့ဦးတယ်ဆိုပါတော့အဲ့ဒီမှာတစ်ခါကရိုက်ခွင်းလေးတစ်ခုမှာကြုံရတဲ့အဖြစ်တစ်ခုကိုသမီးကိုပြောပြဖို့ဖေဖေစိတ်ကူးပေါ်လာမိတယ်အဲ့ဒီကရိုက်ခွင်းကဘာမှထူးထူးဆန်းဆန်းကြီးမဟုတ်ဘူးသမီးရဲ့ချစ်ခင်ကြိုက်ခင်ကလေးပေါ့မင်းသားမင်းသမီး တဲ့ပင်ကြီးတမင်အောက်ကခုန်နေလေးမှာထိုင်စကားပြောနေကြမယ်။နောက်ကနေလူတို့ချို့ဖြတ်သွားဖြတ်လာလုံနေကြရမယ်။ဒါကလေးပါပဲ။အဲ့ဒီစီးုံရိုက်ဖို့ပြင်ဆင်နေတော့မှပဲမထင်ရှားတဲ့ဇက်ရန်နေရာကနေအမြင်ရန်ပါလေးရှိတဲ့အမျိုးသားတယောက်ပြေးမိတ်ဆွေဒါရိုက်တာနဲ့အနားကိုရောက်လာတယ်။စင်ရားတဲ့ကျွန်တော်လှုပ်ပါအောင်နဲ့အိမ်မှာထားလို့နေပြီတဲ့။သူကထမင်းစားတဲ့ပုံစံမျိုးကိုလှုပ်ပြလို့ ဒါရိုက်တာကနားလေစားနာတဲ့မျက်နှာနဲ့ခေါင်းကိုအသာဆက်ပြရအောင်ဖဖေမြင်လိုက်တာပေါ့။နောက်တော့အဲ့ဒီချစ်ခင်းကြိုက်ခင်းကိုရိုက်ကြပါလေရော။မင်းသားနဲ့မင်းသမီးနဲ့ချစ်စကားဆိုကြတဲ့နောက်ကနေဖြတ်လျှောက်သွားကြတဲ့လူတွေထဲမှာခုနကကျွန်တော်ကိုလှုပ်ပါအောင်လို့ဒါရိုက်တာကိုလာပြောသူကလည်းတယောက်အပါဝင်ပေါ့။ဒါရိုက်တာကဖြတ်လျှောက်ရတဲ့လူတွေထဲမှာသူ့ကိုပါဖဲ့ပေးလိုက်တော့ သူလည်းဖြတ်လျှောက်ခွင့်ရသွားခဲ့ပြီပေါ့။တကယ်ကတော့သမီးရဲ့မင်းသားနဲ့မင်းသမီးနောက်ကနေဖြတ်လျှောက်ဖို့လှုပ်ထားတဲ့လူတွေဆိုတာဘယ်နှစ်ယောက်မှရေလို့တိတ်အတိအကျတိတ်မှတ်ထားတာမဟုတ်ပါဘူး။၄ယောက်၊သို့မဟုတ်၅ယောက်၊သို့မဟုတ်၆ယောက်တစ်ခုခုပေါ့။ဒါကဒါရိုက်တာရဲ့သဘောပါပဲ။တယောက်ရော့သွားလို့ဘာမှမဖြစ်သလိုတယောက်တိုးနိုင်လို့လည်းဘာမှမဖြစ်သွားပါဘူး။ ဒါပေမဲ့အဲ့ဒီဖြတ်လျှောက်တွေထဲမှာပါဝင်ခဲ့ရတဲ့သူတွေကတော့ငွေ၃000လေး။ဒီတုန်းကငွေ၃000ဆိုတာကခက်သေးသေးမိသားစုတစ်ခုအတွက်တစ်နေ့တာအသက်ရှင်ခွင့်ရနိုင်တဲ့ပမာဏလေးသမီးရဲ့ရုပ်ရှင်လောကဗီဒီယိုလောကမှာအောက်ခြေကနေပါဝင်ဆောင်ရွက်နေကြတဲ့တိတ်အခြေခံကြတဲ့လူတွေရှိကြတယ်။အဲ့ဒီလူတွေအတွက်ငွေ၃000ဟာအရေးကြီးတယ်။ တင်ရနဲ့ထောင်းတဲ့ချီပြီးရင်းနှီးလောက်ကင်နေတဲ့ရုပ်ရှင်ဗီဒီယိုလုပ်ငန်းတွေထဲမှာလဲကျက်3000တန်ဖြတ်လျှောက်တယောက်တိုးထည့်လိုက်လို့လဲဘာမှဖြစ်မသွားဘူး။ဒါရိုက်တာကသူ့နယ်ပယ်ထဲကလူတယောက်ကိုပြန်ခဲ့ကြည့်ကဖြတ်လျှောက်ခွင့်ပေးလိုက်တာကိုဖေဖေသိတဲ့သဘောကြတာပဲ။နာမည်ကြီးဆိုတော့ real station မှာဒါမှမဟုတ်စုပေါင်းဆက်ပေါင်းအဲဗန်မှာတက်တဲ့ဆောင်အစိုးရတယောက်ယောက်ဒါမှမဟုတ်သိမအောင်မြင်သိမထင်ရှားတဲ့အစိုးရတယောက်ယောက်ကို ဝင်ဆိုဝင်ပေးတာမျိုးကိုဖေဖေသိတဲ့သဘောကြတာပဲ။ဂျာနယ်တစ်စောင်မဂ္ဂဇင်းတအုပ်မှာမထင်ရှားတဲ့စာရေးဆရာတယောက်ကိုတစ်ခါတစ်ခါဝင်ရေးခွင့်ပေးတာဟာလဲဒီသဘောတွေမျိုးပေါ်တမီးရဲ့။တစ်ခါကစားတောက်ဆိုင်နဲ့လေးတစ်ခုတည်းဝင်သွားတဲ့အခါဖေဖေတို့စားနေကြပစုံကွက်ကျော်တော့ပေါ့။ဒါပေမဲ့ဆန်ရှင်ကလက်ဖက်ရည်ကော်ဖီရမယ်တဲ့။အေးအေးမျိုးစုံရမယ်တဲ့။သူ့ဆိုင်ဝင်းရက
ပါဝင်ကပြနေကြတဲ့လောကစက္ကုံပေါ်မှာဖြတ်လျှောက်တွေဖြတ်သွားတွေဖြတ်လာတွေကိုလည်းသူ့နေရာနဲ့သူပါဝင်ဆောင်ရွက်ခွင့်ရှိပါတယ်။
ไอ้รูปังเวนสาวเวคุณยาอ๋อแผ่นดีไปเลยทารายดาลูรีอันยาจีอันยาจีปอบเอาลากันยิ่งเล่ามียาก้าวไหลลิมเลยจะมีเอง กูจะมาเว้นในแบงค์สิเรนไหนเว้นเอาเนียอยู่จริงแต่มีเอ้แต่พี่รู้สิมาโลเขาเว้นว่าวันนี้เรื่อยปุ่นจะเป็นมีแต่มีเอ้แต่เรื่องจะเป็นหัวจีบีโลแต่สาวมึงจะสาวไหนสิมีกามยัยสุดเลยยามาแต่จะเชื่อที่บุตรเธอจะได้มาเว้ยจางอามีใจเด่นเนี่ยแต่เรื่องจะเป็นยังโลเขาเว้นเป็นน้องจะสาวมึงกูยาวหลายยาวเป็นหน้าบ้าเว้ยแต่มีเอ้ ทีละมาพี่ๆได้ใจมีเลยลูกมูดเลยมีเงินได้คุ้มชีเลยแต่มีเอ้เอร่างาแต่มีรู้เลยที่เนจามีเนจาเลยในแบงค์สี่เลยรีเว็บบ่เป็นยังกูตัวไหนตัวไหนแต่สาวมึงเนี่ยไม่เหมือนจะมาหรอกพี่ว่าเนี่ยในแบงค์สี่เลยรีสี่เลยรีไปพี่รู้ดูเด็กแค่ไหนจะรันดีเช่นเนี่ยมาจีนูเชนี่ยาบายแต่สาวนายยัดเวกูยาวปีสูงยิ่งแล้วเนี่ยยักษ์กว่าเธอ ลูกมวยจะจวนดูรีไปพิโรเอ็นชี่อะไรกูยอมลาจ้าบ้าบีเมย์เป็นอะไรมาเลยอยู่มาเลยปอเซเมย์จะไหนดูเซเมย์เมย์น่ะเซย์จะไหนดูเมย์น่ะเซย์กูจะไหนเนี่ยยี่ตัวเป๋ปอเอริมาตุรุกาเมย์นั่นแบบลีรีปีตัวละสู้จ้ามาสู้ไปพิโรเอ็งอ่ะเมย์น่ะเซย์อยู่เมย์สู้ยิ่งนั่นแบบลีเซกันนี่นั่นแบบชาวเซปอเอริในแบบเซคเมย์ยี่นี่สาวมา กูเองสิกูจะไปของลีรีกูจริงเนี่ยสั่งลีขึ้นท่ายาเลยพี่สิยารอกูเนี่ยแต่ยาพี่สิบอแซนดูสับยารูจะต้องอยู่จะต้องนิรูจะแซนจะเข้าเสื้อจอเอาไว้อาซาสติใจพ่อเอ็มยูซงกาแฟเม่โนซิบูปลาซาโอเซกูมีอาส่งเลยมาเวตมีเอเมสเซกูสูพี่สิเซกูบอเมสเซกูสูพี่สิเซกู ในแผ่นสีด้วยแล้วมาเปลี่ยนนี่มาหรอดูเวทันสีนี่เลยจ้าละใจใจดูไปจำมาเพียบผู้ได้ยอมสีเหมือนบุตรีเป็นโซนี่จ้าดูเรื่อยเบี้ยงานี่หุ่นยันรูปอไปเปลี่ยนยักษ์กว่าคลิงาอาชีงานนี่เรื่องจ้าเรียนยาวอะไรต่อมีเอ๋ยังยาซาซารีชีกงเล็บเป็นจ้าในเรื่องดูริกาอันยาจิมฮูน่าเนี่ยนี่ช่องไหนเรามาคุยเมนี่แผ่นสีกูลีน่าอีหลอกเรียกาแดนสีนี่จ้าละ พี่เอ้ยลูเรจีน่ากาจะตัวพี่หลานเล็กเด็กค่ะแต่สิ่งนี้ลูเรงอ่ะคลีอันยาสูบมีน้ำมาปูมีเวเม่ชูอพยูเวกลีดวีอายุให้ดอกลีย่านี่ปีพี่เด้เอ็งเอาเช่นวีกูบาดวีอะไรคารอเนเนลีเนี่ยลงจีนสมยาละคัตลูเบทามิวกามาเช่มาเจ้าเน่ดูบุหุยบุสุรางาคลีวีเนี่ยมาโบบีไลออนยี่ถุยสีดำยุ่มหูละทามิเมเล่เอเซมเปียลงดูชูรี จีเรงเงินเริ่มนี่รอเวลาแต่สิจ่ายเท่าไหร่ชั่วสูพี่พี่เนี่ยยังแม่แต่ไม่ได้ดูเรื่องไปยังเขาละเอ้ยเอ็งอะไรอ่านลงอ่ะพามามาหุบดอกลูกพี่ไล่ตัวกันอ่ะกูเต็มมาเว้นสูเดียวเดียวป่าเบลีเอาไว้ส่งพี่ยามไปส่งยังต้องมีเอ้กูเต็มมาเว้นสูนะพี่ส่งจวนวันดูปองใจคลีเน่กางคลีเน่ มาเจ้ามาเจ้ามาเจ้าเนี่ยอะไรลูกปองพี่รอยักกว่าเทมาเลยลูตีติงยาเรลูช่วยมิวได้เต้นเสียงเนี่ยลูเดียวปองแต่เนี่ยในแบงค์สิขึ้นได้ยัดวีเดแม่แล้วแม่แต่งสิเนี่ยลูแดนช่วยจิตเนี่ยมากูเต็มมาวิ่งเอ๋แต่มีเอ๋วิ่งไปแต่งสิเนี่ยลีภาษากาเลยเฮ้ยจ้ามาพี่เนี่ยกว่ารู้แต่อยากเต้นนะสาวมาอยู่บ้านเนี่ยรู้เนี่ยสูงเนี่ยนี่ละเว้ยลูเรกาเลยกูเต็มมาวิ่งโอ้สวัสดิ์ทุกบาบิโอรู้ กูเดมาวิ่งจอมาได้บ้านในรูเน่เปียแหลมบ่โยเซียจีกูพี่ลูจะช่วยมาตีสองดูจ้าแต่ไงตลอดลูพี่นี่เรื่องดูเรื่องฮะต้องว่าว่าจะฮ่าฮ่าเน่ป้อบ้านลุลละตัวไรจ้าลีกูเดมาวิ่งลูลูเราแต่สิ่งนี้เรื่องเป๋สุดเรื่องตีกาลูเรื่องกูลูลูแต่ไงมึงกูพี่เจ้าสิเรื่องเทมาเย่พี่พี่กาไอ้ดิกูเดมาวิ่งเสกูทิ้งจีนี่มีละพี่รอตูดไปขอมีอมยินลูกไก่หมู แต่ข้าลงอาโปท่านน่าจะคงมาเดียวกันแต่ท่านน่าลงโอมันน่าสาจุ้ยเลยแต่มีเอ๋ป้าเสียมาจุ้ยเลยจีอูสีเจสุบารออาลงอาวันตาอายาเน่สามเอวามเอ็ดเก๊กเก็บบ่เอ๋มาเดียวกันมาสารอบาบูเลยมาสารู้เลย
เอ้ยโดเอ้ยเดียวกันสาไหนตอนไหนเจนี่เลสิที่เจนี่พอมาเลยแมงลินเนเนสิรามูมาซาโรบูโรนี่นี่รามูอาลงอะยิ่งมีจาราปอตัวบ้าอาอยากไปอยากเห็นสาเองเป็นเล่าเปียวจะเอาเมลเลยกูโรเทียนเล่ามาเปียวใจอะไรบุปปอจีเซ่กูเดินมาเว้ตัวป้าเว้ยอยากไปย้อนโน้ตันสิเป็นไรโดนี่เป็นเสียที่คุณลงโอ้โอ้จะจวบพี่ลูก ตู้โลจวยโบจวยวันเดียวป่ะดูแลเสียจีเนี่ยมาเว้ยอะไรเดียกค่ะยูชานวันชาเลยไอ้ยาอารมณ์มาลุ้นเซมบีนี่เป็นสิริฮะเกี่ยวสิยาเก่งตัวเปลี่ยนมาโยแต่มีเย่